ဒီနေ့ကျွန်တော်တို့ရဲ့ဘုရားသခင်ရဲ့အလိုကိုဆောင်ခြင်းကငါ့ရဲ့အထဲမှာပြည့်ဝနိုင်ငါ့ရဲ့ပြည့်ဝစေတဲ့အရာကငါ့ကိုစေလွတ်တဲ့သူရဲ့အလိုကိုဆောင်ခြင်းကငါ့ရဲ့အထဲမှာပြည့်ဝစေတယ် အမေလူကျိုးတွေဘယ်ငါဘာကြောင့်မလို့အထဲမှာမပြေဝလဲဘာကြောင့်လဲဆိုသင်ဟာဖရာသခင်အလိုတော်ကိုမရှာသေးလို့နေ့တိုင်းမှာဖရာရဲ့အလိုတော်ကိုဆောင်ခြင်းမှာသင်သွားနေတယ်သင်အသက်တာဖရာရဲ့အလိုကိုဆောင်ပြီးတော့သွားနေဖရာသခင်ကိုရှာနေတယ်ဖရာရဲ့နိုင်ငံတော်ကိုတည်ထောင်နေတယ်တည်ဆောက်နေတယ်ဆိုရင်သင်ရဲ့အထဲမှာ satisfy ဖြစ်လိမ့်မယ် အချမ်းနေရာမှာသွားမရှာပါနဲ့မရှိနိုင်ဘူးမိသားစုတွေမှာဖရာသခင်နံပါတ်1ဖြစ်တယ်သူတို့မိသားစုလေးရောက်ကောကိုရောဒါကျွန်တော်မိသားစုကိစ္စကျွန်တော်ကကျွန်တော်ကိုင်းတွယ်မယ်ကိုရောပါးစရာမလိုဘူးဆိုရင်လူတွေအများကြီးပဲနံပါတ်3အမှုတော်လုပ်ငန်းကိုရောကျွန်တော်နံပါတ်1မှာထားပြီးပြီကိုရောနဲ့ကျွန်တော်ဆက်ကပ်ပြီးပြီစုတောင်းပြီးပြီအတူတကွာเนาะအချိန်ယူပြီးပြီကိုယ့်ရဲ့ထိုင်ရေးပြီးပြီ devotion နဲ့ပြီးပြီစုတောင်းပြီးပြီဆိုတော့ကျွန်တော်လုပ်ငန်းလုပ်တော့မယ်ကျွန်တော်အမှုတော်လုပ်တော့မယ်ကိုရောပါးစရာမလို အများကြီးမဟုတ်ဘူး first god မိသားစုတွေမှာလဲ god first ပဲ amen ministry တွေမှာလဲ god first hallelujah business တွေမှာလဲ god first ကျမတို့ကဏ္ဍတိုင်းကဏ္ဍတိုင်းမှာဖခင်သခင်ကကျမတို့ရဲ့နံပါတ်1ဖြစ်ရမယ်ပြောပါ god is my number 1 hallelujah ဖခင်ကဒီမှာအရာရာတိုင်းကနံပါတ်1ဖြစ်ဖို့လိုတယ် then basics low achat တွေ အတွက်လည်း ဖခင်ကနံပါတ်1ပဲဖြစ်တာ ကျမတို့ စားစရာကိုအရင်ရှာရမှာမဟုတ် ဖခင်ခိုင်းတာကိုအရင်လုပ်ရမှာ လုပ်တယ်ဆိုရင် စားစရာတင်တော့ရှိကိုရှိလိမ့်မယ် ဒါမဲ့သင်ဘက်ကတော့ဖခင်ရဲ့အလိုတော်တွေမှာသွားဖို့လိုတယ် သင်ဘက်ကတော့ဖခင်ကနေနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းရှိဦးစွာရှာဖို့လိုတယ် ဖခင်ကိုအယုံအဆုံးရှာဖို့လိုတယ် ရှာတယ်ဆိုထိုအရာတွေတင်တော့ရှိကိုရှိလိမ့်မယ် ငါတေတော့မှအာမခံချက်ပေးတဲ့ဖခင်ကလူကိုလည်းအာမခံချက်ပေးတယ်ကျွန်မပြောရေးတယ်တင်တော့တင်မဆိုင်ပြောရရင်တင်စားလာရတဲ့အချိန်ရောက်လိမ့်မယ်အန်အိုးစရာကောင်းတဲ့အရာပါလေဆိုတော့ဖခင်ကပြောတယ်ထူးခြားဖို့သင်ပေါ်ဖို့ဆိုတာကအရင်ကြီးကျွန်မတို့ရှာရမယ့်အရာမဟုတ်ဖခင်ခင်ကကျွန်မတို့အတွက်အကောင်းဆုံးသောအဝတ်ကိုပြင်ဆင်ပေးရအမေဒီနေရာမှာကျွန်မဝိညာဉ်ရေးရနဲ့ပြောခြင်းနဲ့ ဝိညာဉ်ရေးရနဲ့ကျွန်မနားလေစေခြင်းနဲ့ဖခင်ကသူ့ရဲ့ဘုန်းတော်နဲ့တင်ကိုလွှမ်းခြုံပေးထားတယ်။တဲ့အဝတ်က LV တွေ Gucci တွေ Versalorens တွေ Hallelujah Versace တွေအဲ့ဒါတွေထပ်ပို့ပြီးတော့ကောင်းတဲ့ brand Holy Spirit brand Hallelujah Glory brand တွေတင်ကိုဝတ်ပေးထားတာဖြစ်တယ် ဒါပေမဲ့ဘာပဲဝတ်ဝတ်ကွန်ဖီဒန့်ရှိနိုင်တာအဝတ်တွေပဲစိတ်ပူနေတဲ့အမျိုးသမီးတွေအမျိုးသားတွေအများကြီးပဲအဲ့လိုပြောလို့အဲ့ဒါမှားတယ်လို့ကျွန်မမဆိုလို့ဒါပေမဲ့နောက်မှထိုးရမြောက်ထပ်ရွေးပေးမယ်အရင်ဦးဆုံးဖရာသခင်အထဲမှာတင်ဘူးလဲဆိုတာသိပါအရင်ဦးဆုံးဖရာသခင်ရှာပါနောက်မှထိုးရမြောက်တဲ့အကောင်းဆုံးအဝတ်တွေနဲ့ဖရာသခင်လွှမ်းခြုံပေးမယ်ဒီနေ့မှာ LV ဝတ်တဲ့သူတွေလည်းဖြစ်လာမယ်လူတွေပီးစ်မရှိဘူးငြိမ်သက်ခြင်းမရှိဘဲနဲ့တွာလာနေရတယ် ဘာကြောင့်လဲငြိမ်သက်ခြင်းဘာကြောင့်ဆုံးရှုံးနေလဲမနေ့ပြန်တော့စိုးရိမ်နေတယ်တပတ်ခါတော့စိုးရိမ်နောက်နေ့တော့စိုးရိမ်နောက်နေ့မှာငါဘလို့လူဖြစ်လာမလဲဒီနေ့မိတ်ဆွေမစိုးရိမ်နဲ့ဒီလိုတဲ့အရာအလုံးဖခင်ခင်ပေးလိမ့်မယ်အကယ်လို့သင်ကသာဖခင်ခင်နဲ့နိုင်ငံတော်ကိုရှာမယ်ဆိုရင်သင်ဖခင်ခင်ရှာမယ်ဆိုရင်ထိုအရာတွေကိုဖခင်ခင်ထည့်၍ပေးလိမ့်မယ် အာမင်ဖခင်ကတင်လို့ရတဲ့အားလုံးထောက်ပံ့ပေးလိမ့်မယ်ဖခင်ခင်ကိုတင်ဘဝမှာဦးစားပေးတယ်နေရာပေးတယ်ဆိုသင်ဟာလုံခြုံလိမ့်မယ်တဘာဝဘေးအန္တရာယ်နေလုံခြုံလိမ့်မယ်ကပ်ယောဂဘေးတွေကနေလုံခြုံလိမ့်မယ်အာမင်နတ်ဆိုးတွေနောက်ရှက်မှုကနေပြီးတော့လုံခြုံလိမ့်မယ်ကျမတို့ဒီတငယ်ချင်းတွေမိတ်ဆွေတွေချစ်ချင်းကိုလိုချင်ဒါပေမဲ့အဲ့ညမှာလဲ God ကိုဦးစားပေးပါဖခင်ခင်ကျမတို့ဘဟုပြုတ်ပြီးတော့အချင်းချင်းပေါင်းပါ အချင်းချင်းပေါင်းတဲ့ခါလေးကိုမြတ်တာနဲ့ချစ်နိုင်ဖို့ရန်အတွက်မဖြစ်နိုင်ပြီးတော့ဖခင်ခင်ကိုတော့ပို့ပေးတဲ့လူမဟုတ်တာတွေကိုလည်းကျမတို့အယမ်းကြီးချစ်နိုင်ဖို့လည်းမလွယ်ဘူးကြည့်ပါဖခင်ခင်ဘယ်လောက်ထိပေါင်းသင်းဆက်ဆံရေးတန်ဖိုးထားလဲဆိုတော့ကျမတို့မြင်ရတယ်ဒီမှာအာမင်ဒါပေမဲ့အဲ့ဒီပေါင်းသင်းဆက်ဆံရေးကဖခင်ခင်ဘယ်လိုပြုတဲ့ပေါင်းသင်းဆက်ဆံရေးဖြစ်တယ်အ
ဘိတ်သိမ့်ရှိရယ်ဖယားကိုဗဟိုပြုတဲ့ပေါင်းတင်ဆက်ဆံရေးမို့လို့အပြင်နဲ့မတူအဲဒါမို့အသင်းတော်ကကဘာမှာကြီးမားတဲ့အလုပ်တွေကိုလုပ်နိုင်တာအပြင်အဖွဲ့အစည်းတွေနဲ့မတူဘူးလောကကိုပြောင်းလဲနိုင်တယ်လောကကိုမောက်လန်တဲ့အလုပ်တွေကိုလုပ်နိုင်တာအဲ့နေရာမှာအမြဲတမ်းရှင်သန်မှုဟာအမြဲတမ်းဖြစ်နေအသက်ရှင်နေဆိုပါလေကြီးထွားမှုရှိတယ်လန်းဆန်းခြင်းရှိတယ်ဟာလေလုယာတည်ခြင်းမဟုတ်ဘူးအာမင်ကောင်းကြီးမင်္ဂလာကိုဆင်ရင်ထားတယ်ဒါပေမဲ့အဲ့ဒါဘယ်လိုနေရလဲ God Center ဖြစ်တဲ့ပေါင်းတင်ဆက်ဆံရေးဒီတင်ကိုယ်တင်နှုတ်ကပတ်တော်တိုင်းမြင်မှုရန်အတွက်လိုတယ်အာမင်တဲ့ဖယားခင်နဲ့တူတဲ့သူဖြစ်တယ်။ကျန်စာပြောတယ်။တဲ့ဖယားခင်နိုင်ငံတော်သားဖြစ်တယ်။သင်ဟာကြွေဝသောသူ။သင်ဟာမင်းစည်းစိမ်ရှိသောယစ်ပရောဟိတ်အမျိုးဖြစ်တယ်။ကိုကိုကိုလူတွေလေဘတ်တက်ပေးတဲ့အတိုင်းမြင်လို့မရ။ကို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 မြင်ချင်တဲ့အတိုင်းမြင်လို့လည်းမရ။သင်ကိုယ်စင်နှုတ်ကပတ်တော်နဲ့မြင်မှုလို့ရတယ်။ဘာဖြစ်လို့လဲ။ဘာဖြစ်လို့လဲ။ကိုကိုအထင်ကြီးလို့မဟုတ်ဘူး။ God Center ဖြစ်နေလို့